မြန်မာလိုတွေးအင်္ဂလိပ်လိုရေးဖို့အခြေခံမှအစဉ်မြင့်တီတစ်ဆင့်မြစ်တစ်ဆင့် writing A to Z A to Z part 24ငါရောက်ဘူးတယ် I've been to ငါပြင်ဦးလုံရောက်ဘူးတယ် I've been to ပြင်ဦးလင်ငါပြင်ဦးလုံကြိုက်တယ် I like ပြင်ဦးလင်ပြင်ဦးလင်တာယာတယ်ပြင်ဦးလင် is pleasant ပြင်ဦးလင်လှပတယ်ပြင်ဦးလင် is beautiful၎င်းရဲ့ရာသီဥတုကအေးတယ် it's weather is cold အရင်မှာသုံးခဲ့တဲ့က is pleasantPleasant လုံးနဲ့တာယာတော့ is နဲ့တွဲမှာတာယာတယ် beautiful လှပတော့ is နဲ့တွဲမှာလှပတယ် cold အေးမြတော့ is နဲ့တွဲမှာအေးမြတယ်အဲ့လိုအသုံးနှုန်းနောက်တစ်ခါပြင်ဦးလွင်ရတောင်ပေါ်အပန်းမြေစခန်းတစ်ခုဖြစ်တယ်ပြင်ဦးလွင် is a mountain resort ၎င်းဟာနွေရာသီအတွက်တင်လျော်တယ် it is suitable for summer ၎င်းဟာမန္တလေးတိုင်းဒေသကြီးမှာရှိတယ် it is in Mandalay division ဆိုတဲ့ပုံစံမျိုးမှာတင်လျော်သော suitable ကို is suitable တင်လျော်သည်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်အောင်ရေးထားတဲ့အရေးသားမျိုးတွေဟာဒီနေရာမှာသုံးတဲ့ verb တချို့ဟာ the နဲ့ဆုံးတဲ့ adjective တွေကို verb to be ခံပြီးတော့မှ the တယ်ဆိုတဲ့ verb အဖြစ်နဲ့သုံးတာဖြစ်တယ်အဲ့တော့ဒီမှာ pleasant တာယာသောဒါ adjective ant နဲ့ဆုံးသမျှ adjective လို့မှတ်လိုက်ကြမြန်မာလို the နဲ့ဆုံးတာနာမဝိသေသန adjective အဲ့တော့ verb to be နဲ့တွဲမယ်ဆိုရင် is pleasant ဆိုတာဖြစ်လာတယ်အဓိပ္ပာယ်ကျတော့တာယာတယ်ဖြစ်လာတယ်။သုံးပါတဲ့ပုံစံရှေ့က verb to be b ရဲ့နောက်က adjective ရဲ့တွဲတာဖြစ်တယ် b plus adjective ။နောက်တစ်ခု beautiful ဖတ်ပါတော့ဒေါ်နဲ့ဆုံးတဲ့ adjective a fuel နဲ့ဆုံးသမျှ adjective လို့မှတ်လိုက်ကြ။အဲ့ဒါကို verb to be နဲ့တွဲရင်ဘယ်လိုဖြစ်မလဲ is beautiful အဓိပ္ပာယ်ကဘယ်လိုပြောင်းသွားမလဲ။တာအလှပတော့ကနေဘယ်ဖြစ်လာမလဲ။လှပတယ်။သုံးသွားတဲ့ပုံစံကြီးကပါလဲ b plus adjectiveနောက်တစ်ခု cold either အဲ့ဒါကို verb to be နဲ့တွဲပြီးသုံးမယ်ဆိုရင်ဘာဖြစ်မလဲ is cold အဓိပ္ပာယ်ကဘာဖြစ်မလဲ is တယ်ပုံစံနည်းကဘာလဲ b plus adjective အဲ့တော့ the ကို the ဖြစ်ခြင်း the ဖြစ်ခြင်း b plus adjective နဲ့သုံးတယ်အဲ့လိုပဲ suitable သင့်လျော်သော ble နဲ့ဆုံးသမျှ adjective လို့မှတ်လိုက်ကြ the နဲ့ဆုံးတာနာမဝိသေသန adjective the နဲ့ဆုံးတာ adjectiveအဲ့ဒါကိုဒေါ်နဲ့ဆုံးတော့ဒီနဲ့ဆုံးအောင်လို့ဘယ်လိုရေးလို့ရလဲ is suitable အဓိပ္ပာယ်ကဘယ်လိုဖြစ်မလဲတင့်လျော်တယ်ဟုတ်ပြီသုံးတဲ့ပုံစံကြီးကပါလဲ b plus adjective ဒါကြောင့်မလို့တခြား adjective တွေကိုလည်းတယ်ဆိုတဲ့အဓိပ္ပာယ်တီဆိုတဲ့အဓိပ္ပာယ်နဲ့ဆုံးကျင်ရင်ဘာနဲ့တွဲရမလဲ verb to be နဲ့တွဲသုံးရမယ်ဥပမာအပြင်စိတ်ဆိုးသောဒေါသကြီးသော angry ဆိုတဲ့စကားလုံးကိုစိတ်ဆိုးသည့်ဒေါသကြီးသည့်ဖြစ်ခြင်းလို့ရှိရင် is angry ဆိုပြီးတော့မှတွဲပေးရမှာဖြစ်တယ် verb to be နဲ့ adjective နဲ့တွဲပေးရမှာဖြစ်တယ်အဲ့လိုအသုံးနှုန်းတွေကိုလည်းလေ့လာသွားဖို့မှတ်သားရဖို့လိုပါတယ်နောက်တစ်ချိန်မှာထပ်ဆုံးမယ်